အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ရဲ့မြန်မာ Knowledge PD Channel လေးကနေကြိုဆိုလိုက်ပါတယ်โอเคကျွန်တော်ဒီနေ့ပြောပြမယ့်နည်းလေးကတော့ဘာလေးလဲဆိုတော့โอเคကျွန်တော်ရဲ့ Facebook ထဲကိုဝင်ကြည့်လိုက်ရအောင်โอเคဒါကတော့ဒီမှာပါဒီဟာဆိုလို့ရှိရင်ကျွန်တော်ရဲ့ဒီပေါ်ပိုင်းမှာပေါ့နော်တိမ်လေးတွေကကျွန်တော်ပုံအသေးတွေပေါ့ဒါပုံအသေးတွေကိုကျွန်တော်ပုံရှင်ပြောင်းတဲ့နည်းလေးကိုပြောပြမှာဖြစ်ပါတယ်အဲဒီမှာပုံအသေးเนาะအသေးကတိမ်နေရွေ့နေတယ်โอเคဒါကိုလိုတဲ့ပုံစံရေတခွင်ဆိုလိုက်ရေတခွင်ပုံစံမျိုးပြောင်းပြလို့ရပါတယ်ပြီးတော့နောက်တစ်ခုကဒီမှာပါဒါမျိုးလေးတွေအသေးပုံလေးတွေเนาะဒီမှာအသေးပုံလေးတွေလွှင့်နေတယ်အဲဒီနေရာမှာကျွန်တော်တခြားပုံတွေအများကြီးပဲထည့်လို့ရတယ်အသေးပုံလားသိရွေပုံလားတရိကန်လားကျေပုံလားအကုန်လုံးထည့်လို့ရပါတယ်ဒါအကြီးအသေးကိုလို့ရှိရင်လုပ်ရတယ်ပြီးတော့ကျွန်တော်တို့စပိန်နေလေးတိုက်နေသလိုမျိုးလောက်မလားကိုကြိုက်တဲ့နေရာစခရင်ကိုကြီးကျင်လားသေးကျင်လားအကုန်လုံးလုပ်လို့ရတယ်เนาะโอเคဒီနေ့လေးပြောမှာဖြစ်ပါတယ်ခင်ဗျဒီနေ့လေးကမစခင်မှာကျွန်တော်ရဲ့ channel တင်ထားတဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်โอเคအားဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုတစ်ချက်စလိုက်ရအောင်โอเคဒီဗီဒီယိုလေးကိုမစခင်မှာ application လေးကို down နဲ့နေရတော့ကျွန်တော်ရဲ့ဗီဒီယိုနောက်ဆုံးပိုင်းလေးမှာပြောပေးမှာဖြစ်ပါတယ်เนาะဒါကတော့ကျွန်တော် application က link ချလို့မရလို့ပေါ့နော် link ချလို့မရလို့မို့ဆိုပြီးတော့ကျွန်တော်ရဲ့ application link ကိုဒီ link ချလို့မရတဲ့အတွက် down လေးကိုပြောပေးမှာဖြစ်ပါတယ်โอเคစသချင်းကျွန်တော်ရဲ့ဒီဟိုဟာလေးကို application လေးကိုဖွင့်လိုက်မယ်ဒီကောင်လေးပါအဲဆိုလို့ရှိရင်ဖွင့်လိုက်မယ်အဲ့တော့ photo data လို့ရှိပါတယ်ကျွန်တော် Play Store မှာ download မရပါဘူးเนาะဟိုမှာတော့ရမယ်ထင်တယ်ဗျာကျွန်တော် APK viewer မှာတော့ဒါပေမဲ့ကျွန်တော်ကတော့ premium version ဖြစ်တဲ့အတွက်ကျွန်တော် Play Store ဟာတွေမသုံးပါဘူးပြီးတော့ APK viewer ကလည်းမသုံးပါဘူးခင်ဗျာကျွန်တော် APK mode ကျွန်တော် application mode တွေရှိရပါတော့တချို့လူတွေကတော့သိမှထင်ပါတယ် application mode တွေကနေပြီးတော့ယူသုံးပါတယ်ဒါကတော့ကျွန်တော်တို့ကြော်ညာမပါဘူး sorry ကြော်ညာဆိုတာဟိုကပြောတာเนาะကျွန်တော်တို့ premium version တွေဘာညာတဲ့ကကြော်ညာတွေမပါဘူးပြီးတော့ကျွန်တော်တို့ premium မှာသုံးလို့ရတဲ့ application တွေ effect တွေအကုန်လုံး download ရတယ်ပေါ့နော် okay အဲ့လေးကိုပြောမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်ပုံလေးတစ်ပုံယူရမယ်ဒါတော့ကျွန်တော် main ကလေးပုံဖြစ်ဖြစ်ပေါ့နော်ကင်မရာတွေက down ထားတဲ့ပုံပဲဖြစ်ဖြစ်ရပါတယ်ကျွန်တော်ယူလိုက်ပါနည်းနည်းလှတဲ့ပုံလေးယူရပို့ပြီးတော့ကြည့်ကောင်းတာပေါ့ဗျာ okay ကျွန်တော်တို့ကောင်မလေးဒီကောင်မလေးပုံလေးယူလိုက်မယ်ဒါပုံအသေးเนาะ okay ယူလိုက်ပြီဆိုလို့ရှိရင်ဖုန်းထဲကို screen နဲ့ဝင်လိုက်တာမျိုးလေးပုံမယ်เนาะယူပြီးသွားလို့ရှိရင်ဒီဟာလေးကိုနှိပ်ပါဒါတွေကကျွန်တော်တို့ remove တွေ move တွေဘာတွေညာတဲ့တက်ကနေကြာကွာစီးဒီ okay ရတယ်ကျွန်တော်ဒါမဟုတ်သေးဘူးဒါမှမဟုတ်ဆိုလို့ရှိရင်ညာဘက်ကနောက်တစ်ခုသွားကြည့်မယ်ဒါတွေကျွန်တော်အလင်းပေါင်းနေเนาะဒါ color change နဲ့အပိုင်းတွေဖြစ်သွားပြီအဲဆိုရှင်အမားကြီးလေးနှိပ်လိုက် okay ကျွန်တော်လက်တွေ့သွားမှာကဒီမှာပါကျွန်တော်ဖုန်းမှာတော့တိတ်မမြင်ရဘူးပြအဲ့မှာ animation ဆိုတာရှိပါတယ်ဒီကောင်လေးပါဒီကောင်လေးကဘာလဲဆိုတော့ဒါအလှုပ်အရှားเนาะဒီမှာ motion ဆိုတာလေးရှိတယ် motion ဆိုတာကျွန်တော် screen ချက်လိုက်ကျွန်တော်ဘယ်နာလေးလှုပ်ချင်တာလဲဒီနာလေးလားဒါမှမဟုတ်ဒီစပင်းလေးတစ်ချောင်းနဲ့လှုပ်ချင်တာလားရတယ်เนาะဖွင့်ကြည့်လိုက် okay ဒီမှာလှုပ်နေပြီเนาะအကုန်လုံးလှုပ်သွားပြီအဲ့ဒါကိုကျွန်တော်ဒီစပင်းလေးတွေလှုပ်အောင်ဘယ်လိုလုပ်မလဲဆိုတော့ဒီမှာ ANCHOR ဆိုလို့နှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်ခေါင်းဒီကိုမလှုပ်ချင်တဲ့နေရာလေးကိုထောက်လိုက်ပါနောက်ထပ်မလှုပ်ချင်တဲ့နေရာဒီနေရာထောက်လိုက်ပါနောက်တနေရာထောက်ပါနောက်တနေရာထောက်ကျွန်တော်တခြားနေရာတွေမထောက်ချင်ဘူးရတယ်စင်ပြေနော်ကျွန်တော် screen နဲ့ချက်လို့ရတယ်လို့ကျွန်တော်ဒီနေရာလေးမထောက်လှုပ်ချင်ဘူးဆိုရင်ဒီနေရာလေးတွေထောက်ထားလိုက်အဲဆိုလို့ရှိရင်သူ့အနေနဲ့သူလေးဟိုမှာငှက်ကလေးတွေလှုပ်နေမှာနော်ကျွန်တော်ဒီဟာလေးရနေရာရွှေ့လို့ရပါတယ်ကျွန်တော်ငှက်တွေလှုပ်ချင်တယ်ဆိုရင်ငှက်တွေလှုပ်ချင်လှုပ်ထားလိုက်လို့ရတယ်နော်ဒါနေရာရွှေ့လို့ရတယ်ဒီကောင်လေးတွေကကိစ္စမရှိဘူးဟုတ်နောက်တစ်ခုက freeze ဆိုတာလေးရှိပါတယ် freeze ကတော့ခဲမှာပေါ့ခဲမှာဆိုတော့ကျွန်တော်ဘယ်နေရာကိုခဲချင်လဲဆိုတာလေးရွေးမှာပါဥပမာကျွန်တော်ဒီမှာဒီနေရာလေးကိုခဲချင်တယ်ဆိုရင် freeze လေးနဲ့ down ဆိုထောက်လိုက်ခဲသွားပြီနော်ဒီကောင်ပြန်ဖြစ်ခြင်း minor လေးနဲ့ down okay speed ကျွန်တော်ရွေးလိုက်ရတဲ့ speed ပေါ့နော်ဒါဆိုလို့ရှိရင်ဒီမှာရွေးလိုက်ရတဲ့ speed ကိုကျွန်တော်တို့မြန်ရင်လည်းရတယ်နှိမ့်ရင်လည်းနှိမ့်ဆိုရင်ဖြည်းဖြည်းချင်းသွားမှာနော်မြန်ရင်ဒီလိုလေးသွားမှာနော်ဒါကျွန်တော်ရေတခွင်းနေပါလိမ့်ဆိုရင်တော့ပို့ပြီးလှုပ်လို့ကောင်းပါတယ်ဒါပုံလေးနဲ့ပြတာပါโอเคကျွန်တော်ဒါမျိုးမလုပ်ချင်ဘူးကျွန်တော်ကြယ်လေးတွေပြန်နေတယ်မိုးပေါ်ပြန်နေတယ်ပေါ့နော်โอเคအဲ့ဆိုလို့ရှိရင်ဒီကောင်ဖြတ်လိုက်ပါကျွန်တော်တပုံလေးနဲ့ပြမှာနော်လူချင်းမင်းတော့မှာဆိုတပုံကြီးတပုံလုပ်လို့ရတယ်အဲ့မှာ animation မဟုတ်ဘဲနဲ့ဒီမှာ DNSNERSN1 ဒီကောင်လေးအဲ့ဒါလေးမှာကျွန်တော်ဒီနေရာလေးတွေထောက်လိုက်ကိုပြန်နေတဲ့နေရာလေးပေါ့နော်ပြီးတော့ next ဆိုတာလေးကိုနှိပ်လိုက်ဒီမှာဒီလိုလေးရောက်လာလိမ့်
တို့ရောက်လာပြီဆိုရင် shape ပုံစံမျိုးမျိုးရှိပါတယ်၄တောင်လေးသွားချင်တာလားစတားလေးလား sorry ဒရိကန်လေးလားစတားလေးလားအဝိုင်းလေးတွေပြေးချင်တာလားဒါမျိုးပုံလေးလားအသေးပုံလေးလားသေးရွပုံလေးလားအများကြီးပဲရှိရင်တော့ဒီကောင်လေးတွေတောင်းပြလေးတွေရှိလှလှပပလေးတွေသွားချင်သလားရတယ်နော်တောင်းပြလေးလည်းလှဒီကောင်လေးလည်းလှနော်အခုကျွန်တော် site အကြီးသေးပါကျွန်တော်အကြီးရွယ်သွားချင်တာလားသေးသေးလေးပြန်ချင်တာလားကျွန်တော်တော့အရွယ်စားမျိုးမျိုးနဲ့ပြန်လို့ရတယ်ပေါ့နော်โอเคဒီလောက်ဆိုရပြီ direction ကတော့ကျွန်တော်ဘယ်ဘက်ကိုသွားချင်တာလဲဒီမှာဆိုလို့ရှိရင်ပြောင်းပြန်ပြန်ချင်တာလားပေါ့နော်ဒါမျိုးသွားချင်တာလားဟိုဘက်ကိုသွားချင်တာလားဆိုတာရှိပါတယ်ကျွန်တော်ဟိုဘက်ကိုရွေးလိုက်မှာပေါ့နော်ကျွန်တော်တော့ဟိုဘက်သွားမှာโอเคပြီးလို့ရှိရင်ကျွန်တော်ဒီမှာ mode ဆိုတာလေးရှိပါတယ် mode ဆိုတာတော့ကျွန်တော် spray ပြတ်နှံ့မှုပေါ့နော် spray ဘယ်ထိပြတ်နှံ့နေလဲ string ဆိုလို့ရှိရင်အများဒီနားလေးပြတ်နှံ့မယ်ဟိုက check ဆိုလို့ရှိရင်အောက်အနီးနားလေးတစ်ဝိုက်လေးပြတ်မယ်ပေါ့ကျွန်တော်ဒါလေးကိုယူမယ်ပေါ့ကျွန်တော်တော့ဒါပေမဲ့ကျွန်တော်တကယ်သုံးမယ်ဆိုတော့ spray ကိုယူရမယ်ဒါတော့အများကြီးပြန့်သွားပါတော့ကျွန်တော်ဒီမှာ strike ဆိုတာလေးရှိပါတယ်ဒါလေးကကျွန်တော်အဝေးကြီးပြန့်မလားနီးလေးတွေပြန့်နေတယ်လားဆိုပြီးတော့ရှိတယ်အဝေးကြီးပြန့်နေတော့ဒါကိုယူပါအနီးလေးတွေပြန့်နေတယ်ဆိုရင်တော့ပြန့်တော့ဒါပေမဲ့အများကြီးပြန့်နေတာလားနည်းနည်းချင်းပြန့်နေတာဆိုတာကွာဆိုတော့သူကအလင်းပေါင်လေးချဲ့တဲ့သဘောပါပဲဗျဒီလောက်ထားလိုက်မယ်ပြီးတော့ fade ဆိုတာကျွန်တော်ဒီမှာဖြောက်တာပေါ့အပေါ်အပြောက်ကျွန်တော်တော့ဖော်ထားပြလိုက်တာထားပါမယ်ကျွန်တော်ပြီးတော့ဒီမှာ animation ဆိုတာလေးကိုနှိပ်လိုက်ရင်တော့သွားနေပြီပေါ့နော်အဲ့မှာကျွန်တော်မြန်ချင်းဒီဘက်ကိုအဆုံးထိသွားပါနှိပ်ရင်ဒီဘက်ကိုထားပါโอเคနော်ဟုတ်ပြီဆိုလို့ရှိရင်ဒီလိုလေးရပြီကျွန်တော်တော့တစ်ဝက်လောက်ထိထားတယ်ဗျတစ်ဝက်လောက်ထိထားပြီဆိုရင်ရပြီနော်ကျွန်တော်ဒီမှာဒီနေရာလေးမလိုချင်သေးဘူးဆိုရင်ဒီအောင်နာလေးထိအကုန်လုံးယူလို့ရတယ်ယူပြီးရင် next ပြန်နှိပ်လိုက်အဲ့ဒါသူ auto လေးပြောင်းပေးသွားလိမ့်မယ်ဒီကောင်လေးတွေထားရင်လည်းရတယ်နော် shape motion ဒီကောင်လေးကျွန်တော်ဒီကျေပုံစံလေးတွေမကြိုက်ဘူးဆိုရင်အသေးပုံလေးထားလို့ရတယ်ဒါမျိုးလေးထားလို့ရတယ်နော်အသေးအကြီးတွေကုန်ပြန်ပြောင်းလို့ရတယ်ဒီကောင်ကဘတ်ဆုပ်ထားပါတဲ့အတွက်အရင်ကိုအဆင်ပြေရပေါ့နော်โอเคရပြီဆိုရင်အမှန်ကြီးလေးပေးလိုက်ပါအပေါ်ညာဘက်တောင်လေးမှာအမှန်ကြီးပေးမယ်ကျွန်တော် image ပုံလုံးမှာလားဗီဒီယိုလုံးမှာလားကျွန်တော်ဗီဒီယိုလုံးမှာပေါ့နော် okay အဲဆိုရင် okay ပေးလိုက်ပါဒီမှာကျွန်တော်ရဲ့ site ကိုရွေးခိုင်းပါတယ်ကျွန်တော်ဒီမှာနော် site ကသူကဒီလောက်လေးယူထားရင်ဒီအပိုင်းလေးတွေပေါ်မှာနော်အဲဒါဆိုရင်4000ယူလိုက်ရင်တော့ဒီလောက်ကြဲလေးပေါ်မှာပေါ့နော်အဲဒါမို့လို့ရှိရင် 9.60 ယူလိုက်ရင်တော့ down လိုက်ခုနကျွန်တော်တို့ရွေးလိုက်တဲ့ပုံတိုင်းပဲဟိုပုံစံမပြတ်ဖက်နဲ့နည်းနည်းလေး site ကြဲရတယ်ပေါ့နော်အဲ့မှာကျွန်တော်1080ရွေးမလား 2K လား 4K လားကျွန်တော်အကုန်ရွေးလို့ရတယ်ကျွန်တော်တော့920ပဲရွေးပါတယ်920 Facebook မှာတော့လုံလောက်ပြီပေါ့နော်ပြီးလို့ရှိရင်ဒီမှာစက္ကန့်ကျွန်တော်14စက္ကန့်ထားမလားဒီမှာနော်ကိုကြိုက်တဲ့လောက်ထားလို့ရတယ်စက္ကန့်36စက္ကန့်ရတယ်ကျွန်တော်တော့နည်းနည်းပဲထားမယ်နော်ကျွန်တော်ဗီဒီယိုမဂါဘိုက်တွေများသားမဆိုလို့ပြီးလို့ရှိရင်တော့အပေါ်မှာညာဘက်ထောက်မှာ save ဆိုတာလေးပါတယ်အပေါ်က save မဟုတ်ဘူးနော်ညာဘက်ထောက်ကလေးကနှိပ်လိုက်ရင် save ဖြစ်သွားတယ်အကောင်လေးကိုနှိပ်လိုက် okay ဒီကောင်လေးဆုံးသွားရင်ရပါပြီခဏတော့ဆောင်ပေးပါnice အဲ့မှာကျွန်တော်တို့ထွက်လိုက်မယ်နော်ကျွန်တော်ရဲ့ဗီဒီယိုတွေကိုတွားလိုက်ပါခေကျွန်တော်ဒီရက်ရှားခတ်တယ်အဲဆိုရင် gallery ထဲဝင်လိုက်မယ်အဲဒီမှာဆိုတော့ထိတ်ဆုံးနေပေါ်လိမ့်မယ်ပေါ့နော် okay ရပါပြီဒီမှာပါကျွန်တော်14စက္ကန့်နော် sorry ဒါလေးဗီဒီယိုဖြစ်တဲ့အတွက်ပေါင်းလေးကိုနှိပ်လိုက်မယ်ဟိုးပါနေနော်ဒီမှာဒါတော့ဒီဟိုလေးပေါ့နော်ဒါမျိုးလောက်တဲ့ပုံလေးနောက်တစ်ခုကကျွန်တော်ဘာပြမလဲဆိုတော့မြန်လေးပဲသွားလိုက်အောင်ဒီထဲကိုဝင်လိုက်မယ်ဝင်လိုက်ပြီးရင်ကျွန်တော်တိမ်လေးတွေရွေးတဲ့နည်းကိုပြမှာပါဒီမှာဆိုရေလန်းလေးရွေးနေနော်ဒါတကယ်ကပုံတွေပါတိမ်လေးရွေးမယ်ပုံအရှင်အသေးရဒီမှာနော်အသေးရဒီမှာဆိုလို့ရှိရင်ပြီးတော့ animation ကိုရွေးမယ်ဒီကောင်လေးကိုရွေးမယ်ပုံကိုချက်လိုက်ပါဒီကိုရွေးကျင်တာလားဒီကိုရွေးကျင်ဒီလိုပဲလုပ်နော်နှိပ်ကြည့်လိုက်အကုန်ရွေးနေမှာနော်ဒါဆိုလို့ရှိရင်ဒီကောင်လေးနဲ့ဒီကိုသွားကိုမသွားကျင်တဲ့နေရာလေးကိုထောက်မလုပ်ချင်တဲ့နေရာတွေထောက်လိုက်ဒီမှာဒီကောင်လေးပြီးနေတော့ရှိသေးရပြီနော်
ကျွန်တော်ဒီများတွေကဒီမှာပေါ်သွားခြင်းလည်းရတယ်နော်ဒီနားတွေဝဲလဲခြင်းလည်းရတယ်နော်ဒီမှာနော်ဝဲလဲခြင်းဝဲလဲလောက်လိုက်အောင်မယ်โอเคပြီးတော့ကိုရက်ခြင်းတဲ့နေရာလေးရက်လိုက်ပုံကချက်လို့ရတဲ့ဖြစ်တဲ့အတွက်လူလေးတွေထီးလေးတွေပါနေမှာဆိုရင်ဒီလောက်ထိရက်လိုက်ပေါ့နော်ဒီကောင်လေးတွေရွှေ့လို့ရတယ်နော်ကိုရက်ခြင်းတဲ့နေရာတွေရွှေ့လို့ရတယ်โอ้မုံတိုင်းထန်နေတာလားပေါ့မသိရင်နော်ဒီဘက်တရားလောက်လို့ရတယ်ရက်လို့ရတယ်ရတော့မရက်ခြင်းတော့ရွှေ့လို့ရတယ်အခုဒီမှာရေလိုင်းလေးကိုစမ်းကြည့်အောင်ရေလိုင်းလေးရောပါကျွန်တော်ဒီကောင်ရေလေးရောပါရှင်လုပ်ပလိုက်မယ်โอเคကျွန်တော်ရေနဲ့ကလုံးရှင်လုပ်ပလိုက်ပြီနော်ပြီးလို့ရှိရင်ဒီနားတွေကိုရက်ပလိုက်သွားရှုပ်တယ်ကောင်းတော့မူလိုက်အရင်ကြီးတော့အစ်စ်လောက်တော့စမှုဖြစ်ဘူးပေါ့နော်ဒီမှာစပိကိုယ့်ရဲ့စပိကနှေးကျင်သလားနည်းနည်းလေးရရနော်ညံ့ညင်လားရရနော်ရပြီပြီးတော့ sorry delete မလုပ်ပါဘူးဒီလိုရပြီဆိုလို့ရှိရင်အပေါ်မှာမှန်ကြီးလေးပေးလိုက်ပါမှန်ကြီးပေးလိုက်ပြီးရင်ကိုယ့်ရဲ့ဗီဒီယိုရဲ့ site ကိုရွေးပါမယ်ဒီ 4:3 ဆိုတာတော့တော်တော်လေးကိုတိကျတယ်ပေါ့နော်ကျွန်တော်ရဲ့ပုံအတိုင်းဖြစ်တယ်ပြီးတော့ save ကိုနှိပ်ပါမယ်ဒီကောင်လေးဆုံးသွားရင်ရပါပြီကျွန်တော်9စက္ကန့်ပဲထားလိုက်ပါတယ် nice ကြည့်လိုက်အောင်โอเคမကြည့်နော်တိန်တွေကိုကြည့်လိုက်ပါလုံးဝလန်ထွက်သွားမယ်အဲ့လိုပဲကျွန်တော်စပင်လေးတွေကိုလည်းစပင်လေးတွေလွင့်နေတယ်ဆိုရင်လည်းစပင်လေးတစ်ချောင်းချင်းစီကိုလုပ်လို့ရတယ်နော်အပြောက်လေးတွေများသွားတာကိစ္စမရှိဘူးကျွန်တော်ဗီဒီယိုကစမှုဖြစ်နေလို့နော်โอเคကျွန်တော်အခုကတော့ဗာပြမှာလဲဆိုတော့ဒီဟိုပါပေါ့ application down တဲ့နည်းကိုပြမှာပါ down တဲ့နည်းကတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာ happy mode ဆိုတာလေးရှိပါတယ်သူက mode application တော့ play store မှာမရပါဘူးကျွန်တော် chrome browser နေရှာပြီး download ရတယ် chrome browser နေရှာပြီး download ရပါတယ်အဲ့ဒါလေးကတော့ကျွန်တော် down တဲ့နည်းလေးကိုအခုပြောပြမှာပေါ့နော်ကျွန်တော် down တဲ့နည်းလေးပြောမှာဖြစ်ပါတယ်โอเคအဲ့ဆိုရင် chrome နဲ့ကိုဝင်လိုက်ရအောင် chrome နဲ့ဝင်ပြီးသွားရင်ကျွန်တော်ဒီလိုလေးပေါ်မှာပေါ့ဒီလိုလေးပေါ်မယ်ဒီလိုလေးပေါ်ရင် search bar လေးကိုနှိပ်လိုက်ပါအဲ့မှာဘယ်လိုရိုက်ရမလဲဆိုတော့ happy1 happy mod mode ဆိုပြီးတော့ရိုက်လိုက်ပါဒီမှာ happy mode play store မှာလည်းရှိတယ်ဗျဒါပေမဲ့မတူမှပူရတယ်ကျွန်တော်အပေါ်ဆုံးပါ happy mode ဒီကောင်လေးပါဒါသူ့ရဲ့ official link မှာဒီ link လေးကနေတချင်းဒီမှာရှာလို့လည်းရပါတယ်ဘာရှာမလဲဆိုတော့ photo photo sorry photo director data search ဒီမှာအပေါ်ဆုံးမှာပေါ်ပါတယ် photo director ဆိုပြီးတော့ဒီမှာဒီကောင်လေးပါပြီးတော့ကျွန်တော် download ဆိုတာလေးကိုနှိပ်လိုက်အောင်ပါပဲအားလုံးပဲအဆင်ပြေကြပါစေဗျဒီကောင်လေးကတော့ down တော့မပြတော့ပါဘူးကျွန်တော်က down ထားပြီးသားဖြစ်တဲ့အတွက်ကျွန်တော် application ရှိရလို့ကတော့ application နဲ့ဝင်လိုက်ပါ application ရှိရလို့ application ဝင်ပြီးရင် search bar လေးမှာ photo photo director data search ပေါ်ဆုံးမှာဒီမှာ2020ဆိုတာလေးပါပါတယ်ဒီကောင်လေးကကျွန်တော်1 2 2ခုရှိပါတယ်ကျွန်တော်ဒီကောင်လေးကတော့ 82.81 MB ရှိတယ်เนาะအပေါ်ကတော့ကျွန်တော် 85.38 MB ရှိတယ်เนาะကျွန်တော်အပေါ်က down ထားပါတယ်အလုံးလုံးပုံချင်းကတော့ဘယ်ကကွာလဲဆိုတော့အောက်ကပို့ပြီးတော့85%လောက်အလုံးလုံးတယ်ပေါ့เนาะကျွန်တော်ကတော့85%လောက်နှုတ်တရားကိုယူထားပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဘာရှင်းရစကားပြောတယ်ပေါ့เนาะကျွန်တော်ဟာအောက်ကမကိုက်ဘူးပေါ့ဒါဖုန်းတစ်လုံးနဲ့တစ်လုံးနဲ့မတူပါဘူးဒေါင်းကြည့်ပါနှစ်ခုလုံးစမ်းကြည့်ပါအဆင်ပြေတာကိုသုံးပါဗျကြံပေးနေတာပေါ့နော်ကျွန်တော်လည်းဆရာကြီးတော့မဟုတ်ပါဘူးအားလုံးပဲအဆင်ပြေကြပါစေဗျကျွန်တော်ရဲ့နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့ကြပါသေးတယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြိုက်တယ်ဆိုလို့ရှိရင် like and subscribe လေးကူညီပေးကြပါဗျတကယ်လို့တခြားလူတွေအတွက်လည်း share လေးလုပ်ပေးချင်တယ်ဆိုရင်တော့ share လေးနှိပ်ပြီးတော့ကူညီပေးကြပါလို့တောင်းဆိုချင်ပါတယ်အားလုံးပဲ good night ပါဗျ